လွန်ခဲ့တဲ့နှစ်ပေါင်းထောင်ကြီးကအာရေဗီးယားကျွန်းဆွယ်ရဲ့မြောက်ဘက်ပိုင်းမှာစမုတ်လွတ်ခေါ်တဲ့အင်မတန်အင်အားကြီးမာတဲ့လူမျိုးစုတစုရှိခဲ့ပါတယ်။သူတို့ဟာအရွယ်စားကြီးမားလွန်းတာကြောင့်ကြောက်တောင်ကြီးတွေကိုထွင်းထူပြီးအိမ်တွေနန်းတော်တွေဖြစ်အောင်လက်ရမြောက်စွာထွင်းထူပြီးနေထိုင်ကြပါတယ်။ဒီနေ့ခေတ်အထိတည်ရှိနေတဲ့မာရာအင်ဆာလစ်ဆိုရဲ့နေရာကသူတို့ရဲ့လက်ရတွေပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ဟာအင်အားကြီးလွန်းတာကြောင့်မာနတွေထောင်လွှားလာခဲ့ကြပြီးအားနည်းသူတွေကိုအနိုင်ကျင့်လာကြပါတယ်။အဲ့ဒီအချိန်မှာအရှင်မြတ်ကမကောင်းမှုတွေကိုနှိမ်နင်းဖို့နဲ့တရားလမ်းမှန်ပြဖို့တမန်တော်ဆွာလစ်အလောဆလမ်ကိုဆေလွတ်ထဲပါတယ်။သူတို့ကတမန်တော်ဆွာလစ်ကိုဖျားသခင်ကဆေလွတ်တဲ့တမန်တော်ဖြစ်ကြောင်းတက်တည်ပြဖို့အံ့ဖွယ်နမိတ်တစ်ခုပြခိုင်းတဲ့အခါအရှင်မြတ်ရဲ့အမိန့်တော်နဲ့ကြောက်တောင်ကြီးထဲကနေဇီးရှိတဲ့အေယာမကလားအုပ်မကြီးတကောင်အရှင်လက်လက်ထွက်လာခဲ့ပါတယ်တမန်တော်ဆွာလီတခင်ကဒီကလာအုပ်မာကြီးကိုမထိတိုက်ဖို့နဲ့ရေတောက်ဖို့ရာတခြားကလာအုပ်တွေနဲ့တရက်စီခွဲထားပေးဖို့ပြောခဲ့ပါနဲ့ဒါပေမဲ့သူတို့ဟာစကားနားမထောင်ပဲကလာအုပ်မာကြီးကိုတတ်လိုက်ကြပါတယ်အဲ့ဒီနောက်3ရက်အကြာမှာတော့သူတို့အတွေ့ကြောက်မတ်ဖွယ်ကောင်းတဲ့ပစ်ဒဏ်ကြားရောက်လာပါတော့တယ်ကောင်းကင်ယံကနေအလွန်ပြင်းထန်တဲ့မြည်ဟိမ့်တန်ကြီးထွက်ပေါ်လာပြီးအဲ့ဒီအတန်ရဲ့တုံခါမှုကြောင့်ပဲအင်အားကြီးမားတဲ့ကော်မေးစမှုလူမျိုးအားလုံးဟာသူတို့ထွင်းထူထားတဲ့ကြောက်တောင်အိမ်ကြီးတွေထဲမှာပဲအသက်ပြောက်သွားခဲ့ရပါတယ်။သူတို့ရဲ့ခမ်းနားတဲ့မြို့တော်ကြီးဟာလည်းလူသူကိမ့်မဲ့ပြီးကြီးမားတဲ့တူတန်တစ်ခုအဖြစ်ကြံရစ်ခဲ့ပါတော့တယ်ဗျာ။